ဘိုင်ရဲ့တပည့်ဖြစ်တဲ့ချာရန်ကိုကသူရဲ့နဲ့လဲကြနေရပါပြီးခဲ့တဲ့6လလောက်ဘာလုံးနေရလဲမင်းကတပည့်ဖြစ်ခဲ့မှန်ဆိုရင်မင်းဘဝတစ်ခုလုံးအဲ့ဒီရာပေါ်မှာမူတည်နေတဲ့လိုမျိုးလေးချင်းမို့လို့ရလို့ငါမပြောခဲ့ဘူးလားမင်းဟောကဘာမှတင်ဝင်မေးနိုင်တော့ဘူးမင်းကတိုင်းပညာရှင်ဖြစ်လာဖို့မသိတော့ဘူးဒီနေ့တိုင်းချောင်းကနေမင်းဟောကထုတ်ပယ်လိုက်ပြီးနောက်ဘယ်တော့မှပြန်မလာနဲ့လို့ဘန်းကပြောဆိုခဲ့တာဖြစ်ပါတယ်ချာရန်ကိုကဘန်းဟာလေးချင်းကတစ်ခုလုံးကြမယ်ပြောပြီးစော်သွားတဲ့အကြောင်းဂျီနော့စ်ကိုသွားပြောတာပါဘန်းကအဲ့လိုလုံးမယ်လို့မထင်တာပဲအကြောင်းတစ်ခုတော့ရှိမယ်လို့ချာရန်ကိုကယူဆထားတာပါဂျီနော့စ်အပါဝင်အိမ်ကိုရောက်နေကြတဲ့တခြားသူတွေကအကြောင်းရင်းကိုတေးချာမသိရပေမဲ့ဂျီနော့စ်ကတော့ဘန်ရဲ့တပည့်ဟောင်းကာရိုကြောင့်ဖြစ်နိုင်တယ်လို့ပြောလာတာပါ။ကာရိုကမကောင်းဆိုးဝါးဖြစ်ကဘန်ရဲ့တိုင်းချောင်းကနေထွက်ပြေးသွားပြီးဟီရိုစီယုံကလိုအပ်နေသူလည်းဖြစ်ပါတယ်။ဘန်ကိုယ်တိုင်ကာရိုကိုဖမ်းကျင်နေရကြောင့်ချာရန်ကိုကိုဒီကိစ္စနဲ့ဝေးဝေးမှနေစေချင်တာလည်းဖြစ်နေနိုင်တာပါ။စိုက်တမကိုဘန်ကိစ္စဘလို့မြင်လဲပြီးတော့ဘန်နဲ့မရင်နေရကြောင့်တိမ်မပြောတတ်ဘူးဖြစ်နေရပြင်ချာရန်ကိုတော့မှန်းမိပါဘူး။ဒါနဲ့တိတ်တိတ်လေးဂျီနော့စ်ကအရင်ကတခါဆုံးခဲ့ဘူးတဲ့ဘန်ရဲ့နံပါတ်1တပည့်ကလေးကလားဆန်တဲ့ချာရယ်ကိုလို့ရှင်းပြလိုက်ရတာပါချာရယ်ကအပြက်လမ်းမှာဆရာဖြစ်တဲ့ဘန်ကိုဝေဝေးမနေနိုင်တာကြောင့်မကောင်းဆိုးဝါးကာရိုကိုတိုက်ခိုက်ဖို့ဆုံးဖြတ်လိုက်တာပေါ့ဘန်ကလွယ်လွယ်လေးရှာလို့မရတာလို့တွေးနေတော့အနားမှာကာရိုရဲ့တောင်းကြားလိုက်ရတယ်ကာရိုကမူမန်ရိုက်တာကိုမင်းကိုအမဲလိုက်မယ်ဆိုပြီးပြောနေရဲ့အဲ့ချိန်မှာတန်တော့ဗီဂျီတေရီယန်တို့ဦးဆောင်တဲ့အဖွဲ့ကလက်စားချေဖို့ကာရိုကိုလာရှာခဲ့ပြီးကာရိုကလက်သီးစာကျွေးလိုက်တော့တယ်ဒါပေမဲ့လူအုပ်ထဲကအဆင့်အရှိရဲ့တန်တော့မာစတာရဲ့လက်သေးစားကိုကာရိုကပြန်စားခဲ့ရပြီးသူကလည်းဒီလိုအဆင့်ကြီးနဲ့ကောင်မျိုးတွေကိုကြုံရင်နေရပါအတော်ပဲပေါ့ထန်သီးကျွေကကြီးနှင်းကဖြစ်နေပြီတန်တော့မာစတာကမကောင်းဆိုးဝါးများယူပြင်ခဲ့တဲ့စွကျက်ဆက်လက်သီးနဲ့ထိုးခဲ့မိမယ်အထိနိုင်ရုံကလွယ်ပြီးကာရိုကမလဲကျသွားခဲ့ဘူးသူမတိုင်ခင်မကောင်းဆိုးဝါးတွေအကုန်လုံးဒီအကွက်မိရင်ပြန်အောင်မထားနိုင်ကြတော့တာသူတပည့်တွေလည်းအံ့ဩခွန်းတာပေါ့လက်သေးစရာကကာရိုကိုဒီတိုင်းလွတ်ထားမယ်ဆိုရင်သူတို့အကြောင်းကိုရောက်လာမှာဆိုရကြသွားတိုက်ခိုက်မယ်ဆိုပြီးဘန်းကိုပြောပြီးထွက်သွားတာပါကာရိုကသွေးရည်ဇတိုက်ကြနေပြီတန်တော့မာစတာရဲ့အဆုံးသက်လက်သေးစာကိုစားရတော့မယ့်ချိန်ဘူမန်ရိုက်တာကခြေဝင်းခံလိုက်ပါတယ်။ဟီရိုတယောက်အနေနဲ့လူတယောက်ကိုတပ်ဖို့လောက်ထိလုံနေတာရှက်တဲ့နေကြောင်းလောက်ထိစုပ်ပြတ်တော့လုံနိုင်ရင်ပဲပွဲကဒီမှနေပြီးနေပြီဖြစ်ကြောင်းဘူမန်ရိုက်တာကပြောလာခဲ့တာပါ။လူတွေကလည်းဒါဟာဟီရိုတွေနဲ့ခြားကျင်တဲ့ကာရိုရဲ့အဖြစ်ပဲလို့ဝိုင်းပြောကြတော့တာ။ဒါကတော့ဘူမန်ရိုက်တာပြောတာမှန်တယ်လို့တန်တော့မာစတာကတော့ထင်ပြီးကာရိုကိုမင်းသိငံစာရပြီဆိုရင်နောက်ထပ်ဘသူ့ကိုမှနာကျင်အောင်မလုပ်တော့ပါဘူးလို့ချိန်ခံပါတယ်။ပြန်တော့မယ်လို့ကာရိုကပြောရင်ပဲဒီကလူတွေအားလုံးကိုတတ်ဖို့ပြန်လဲကျူတွင်းမိရဲ့တန်တော့မာစတာကလည်းလက်သီးနဲ့ဝင်ထိုးပါတယ်ကာရိုကရှောင်ပြီးပြတ်သုံးလိုက်တာဘာသိမေးထားခဲ့တဲ့ရေစီးစင်းမှုလက်သီးကြောက်ခွဲတိုင်းဆိုတာနဲ့ပါလူတစ်ဝက်တွေအကုန်လုံးကိုတတ်ပြစ်မယ်လို့ကာရိုကပြောတော့မူမန်ရိုက်တာကစပိန်နဲ့ဝင်တိုက်ကတားခဲ့တယ်ပြီးတော့မူမန်ရိုက်တာဟာခေါင်းနဲ့လမ်းနေကိုစောက်တာခံနိုင်ရပြီးဝင်တိုက်ခိုက်တဲ့တန်တော့မာစတာကလည်းကာရိုရဲ့ထိုးချက်ကြောင့်သတိမေ့သွားခဲ့ပါပြီအကုန်လုံးကိုကာရိုကအပြုတ်ဖြုတ်နေပြီးချုပ်ဖို့တဲပုံးနေတဲ့ချာရဘူကလည်းတီးမခတ်နိုင်တော့ပဲမင်းကတိုင်းချောင်းကိုအချက်ခွဲတာပဲဆိုကဝင်ရောက်တိုက်ခိုက်လိုက်ပါတော့လေသူ့လောက်ရဲ့ကမှားသွားပြီလားဟင်းမမားလောက်ပါဘူးမိကြည့်စမ်းရေစင်းစင်းမှုလက်သီးကြောက်ခွဲတိုင်းလက်သီးစရာတဲ့ဘန်းတို့ကရောက်လာတော့လူတွေအကုန်လုံးကမှောက်နေပါပြီဘန်းရေသူနောက်ထပ်ပြန်နေရမှာပေါ်လာမယ်ဆိုတာခံမှန်းပေးလို့ရမလားဘန်းကတော့ဘာမှပြန်မပြောနိုင်မယ်သူ့တပည့်ချာရကိုလဲကြနေရကိုကြည့်ပဲကြည့်နေတော့တန်တော့မာစတာကိုသူရဲကောင်းမဟုတ်ဆိုကအနိုင်ရသွားတဲ့ဆိုတဲ့တဲ့ဟာဟီရိုလောကမှာပြန့်နှံ့နေပြီဖြစ်ပါတယ်အစင်းအက်ကလူတော်သူ့ကိုအနိုင်မြင်နိုင်ဦးမလားအဲ့မှာရှိနေတဲ့သူ့နောက်လိုက်တွေနဲ့မူမန်ရိုက်တာကိုလည်းအတီးခံလိုက်ရတယ်တဲ့အဲ့ကောင်ဘယ်ဟီးရိုးတွေနောက်ကိုမဆိုလိုက်နေတာပေါ့နော်သူတို့တွေကအစင်း A ဖြစ်ဖြစ် C ဖြစ်ဖြစ်ယူမဆိုင်ဘူးနော်တော်ပါတော့လားကြောက်မနေစမ်းပါနဲ့ကွာသူရဲ့ကောင်းမှုဆိုကိုငါတို့လက်နဲ့ဖမ်းလိုက်ရအောင်မလို့လေအဲ့ကောင်ကအစင်းအက်ကိုတော့တီးသွားတာလीမတုံးနဲ့သူကကြောက်စရာမဟုတ်ဆိုးမှမဟုတ်တာလူတယောက်ပဲလीသူကဆေးဘာဖန်ရဲ့တပည့်ဟောင်းလို့ပြောတာငါကြားထားတယ်ဆေးဘာဖန်ဆိုတာကဘန်းကိုပြောတာပါငါလည်းတိုင်းမိညာနည်းနည်းဘဝတက်ပါလေလူတယောက်ဒီလိုချရဒီလိုလှုပ်ပြလိုက်တဲ့အယူကြီးပန်းကွက်တွေနဲ့တော်တော်လှုပ်ဖြစ်အောင်မယ်နော်သူကဒီလိုထိုးရင်ဒီလိုပြန်လုံးလို့ပြောနေချင်းကာရိုကရောက်ချလာပါပြီသူပဲဟီရိုစေးုံမှာဂျီနော့စ်ကစေးုံတက်နေပြီစိုက်တမားကငါပြောသေးရယူလာပါတယ်လူနာစားဖို့ယူလာတာမဟုတ်ပဲသူ့ဘာသာသူထိုင်စားနေရပါအော်မိမမင်းစားဖို့ယူလာတယ်ဗောသူရဲ့ဟောက်ဖွဲ့စီတရင်သာမှာတရင်ချုပ်ပါလာပါတယ်အကောက်ဆိုးဝါးတကောင်ကလူဒရာဆန်လောက်ကိုချသွားရတဲ့မင်းကိုအသက်ရှင်လဲတွေးလိုက်ရလို့ဝမ်းသာပါတယ်ကဲငါပြောသေးစားသူကတာမန်လို့ပါဟမ်သူကတော့မကောင်းဆိုးဝါးလို့ခေါ်နေတဲ့သူလေသူကတော်တော်စွမ်းနေကြောက်စရာကောင်းလားစွမ်းနေသူငါမကောင်းဆိုးဝါးနဲ့သူဆိုရင်ဘသူပိုစွမ်းလဲပင်လယ်နဲ့ပရင်ကကျန်းနေဆိုရင်ပဲဒီတခါတော့မတူညီနိုင်ရှိရဲ့သူပညာတွေဆိုပြီးလိုက်ကတစ်ဖက်ကလူနာကလှမ်းပြောလာတာပါလိုက်မိညာမှာသူတစ်ဖက်ကန့်ခတ်ကျွမ်းနေတယ်စီဘာဖန်ကရွှေစရာမကောင်းဆိုးဝါးကိုပြုစုပြူထောင်ပေးခဲ့တယ်ဒီကောင်ကငါတို့စကားပြောနေရအောင်ဖျက်ပြောတယ်သူဘသူလဲဆိုတာမင်းသိလားသူကအစစ်အစ်ဟီရိုတက်တော့မာစတာလေအိုးအေးမင်းလည်းသတင်းစာရဲ့ပါတာပဲနော်မင်းပြေအစိုးဆုံးအချခံလိုက်ရရဆိုငါအတော်လေးရင်ဆိုင်ခဲ့ရတယ်လို့မင်းမပြောနိုင်အောင်လားလက်ခွန်းစဉ်းစားလိုက်ရင်အိတ်ချတိုက်ကငါထက်ပူတော်နေတယ်။တိုက်မိညာကဖင်ဆောက်ကန်တယ်လို့နားရတဲ့နာကျင်မှုမျိုးပဲ။တိုက်မိညာလားရော့မပြောသေးစား။ဟိုဂျေဇုပါပဲ။မင်းငါ့ကိုအဲ့ဒီကောင်ကြောင့်ပူပြီးပြပြပေးလို့ရမလား။အားချောင်းနဲ့ဟီရို၃ယောက်ကတော့လမ်းမေးမှာတန်ရပရဘွားနဲ့မှောက်နေပြီးစေယုံကားရီအောင်ရောက်နေပါပြီ။ဘာလို့ကပန်းကျန်ကခုံထဲမှာဟီရိုတွေကြောင့်စာအုပ်ထိုင်ပန်းနေတဲ့ကလေးလေးတစ်ယောက်နဲ့စကားပြောနေရပါ။
အလေးက CS hero ဖြစ်တဲ့ကင်းရဲ့အကြောင်းနဲ့ကင်းရဲ့ contract တွေကိုညှောစွန်နေခဲ့တာပါ။ဂါရုကသူ့လက်မှတ်လားသူ့လက်မှတ်ကိုငါလဲသဘောကျတယ်မင်းကတော့တခြားအရာတွေပြောပြလို့ရမလားချားတာပေါ့ဦးလေးကသူ့ရဲကောင်းတင်နေသူ့ရဲကောင်းလမ်းညွှန်စာအုပ်ကအတော်တော်သက်ရက်တယ်ငါ့ကိုတပတ်လောက်ပေးငါပါလားအေးမရပါဘူးကိုဘသာဝယ်လေသစည်းကုန်လိုက်တာဗာလဲဟာရဲမမကောင်းဆိုးဝါးတွေပါပါတာပဲစိတ်လို့ရှာဖို့မကောင်းဘူးလားမကောင်းဆိုးဝါးဆာမျက်နှာကိုဘာလို့စိတ်ဝင်စားတာလဲသူတို့ကဒီလောက်တော့ကြောက်ဖို့ကောင်းတာသူတို့ကကြောက်စရာကောင်းတာတက်ကိုပို့ပါတယ်သူတို့တွေကအဲ့လိုပုံစံနဲ့လမ်းနဲ့မထင်ဘူးလားအေးဦးလေးကလည်းယူကျက်အောင်နဲ့မနာလိုလိုက်တာငါလည်းဒီဆောက်ထဲမှာပါကျင်တယ်သူရဲကောင်းဖြစ်ချင်တာလားကျွန်တော်ရောပဲဒါပေမဲ့ကျွန်တော်မှကြွညင်တာဘာမှမရှိဘူးမင်းအတွက်ကောင်းတာပေါ့ခမရကအကြည့်ယူလိုက်တာကဲกินလက်ဖို့အချိန်ရောက်ပြီငါသွားတော့မယ်လမ်းညွန်ရဒီအချိန်အဆင့်ရဲ့ဟီရိုကိုရန်ပေါ်သူ့အကြိုက်ဆုံးဘားကိုလာတဲ့အချိန်ပဲပြတ်တွေ့မယ်ကလေးကြီးရင်းသိကြလဲပါဦးလေးငါ့ဦးလေးလို့မခေါ်ပါနဲ့စကားပြောတတ်အောင်သင်အောင်အဲ့ဒါကပါလေဦးလေးအိမ်မြန်ပြန်တော့ကလေးတန်းတော့မစတာကတော့ငါလှူရှားမှုတွေကိုလေးလာပြီးပြတ်တိုက်တယ်သူ့ရန်သူသူ့ကိုချတဲ့အာရဏစကိုသူကပြန်ချနိုင်တယ်ငါတို့ရဲ့အစ်စ်တွေကိုချိုးပြီးသေးစင်နိုင်တဲ့နေရာတွေကိုလည်းရဲရဲဆက်ဆက်ချတယ်သူကခြေလက်တွေကိုလှုပ်မရတော့အောင်လုံနီးကိုလည်းတီးတယ်ပုံမှန်မကောင်းဆိုးဝါးတော်များကခွန်အားတွေအားလုံးကိုဒရက်ရှင်းထုတ်သုံးတာသူကတော့မတူလူတွေကိုချိုးပစ်ဖို့သူ့မှာစပယ်ရှယ်ပညာတွေရှိရဲ့တခြားအနေနဲ့ပြောရမယ်ဆိုရင်ဟီးရိုးတယောက်ကိုဘယ်လိုနိုင်ရမလဲဆိုတာသူသိရဲ့ချန်ရယ်ကစကားသွားပြောခဲ့ပြီးမင်းကအစွမ်းဆုံးတိုင်းပညာရှင်နဲ့ရှင်ချချင်တာလားအင်းအစိုက်ဝင်စားတယ်တခြားဆက်သက်တွေရှိလားကိုလေးချက်ဖို့ဟာချာရန်ကိုပါဟာကြောငါမင်းကိုငပြောသေးတောင်ပေးရနော်အဲ့မှာမထားနဲ့လေကျိုးနေတဲ့ခြေကိုတွဲလောင်းချီထားပါရဲ့ဆိုမှအဲ့ဒီခြေပေါ်မှာစိုက်တမားကငပြောသေးကိုသွားထားတာပါလုံးလိုက်ရင်ဖြင့်အဲ့လိုဆိုဆရာဗန်းစီကိုသာသွားလိုက်ပါသူလည်းခမားနဲ့တွေးကျင်လောင်းပါပါလုံးပါပါကွာငါအဖိုးကြီးတယောက်ကိုတော့တောင်းအောင်ပေးကျင်အောင်အဲ့လိုကရိုင်းနေနော်တာမန်လူတယောက်ကတိုင်းမညာရှင်တယောက်နဲ့ဒီတိုင်းရှင်းချလို့မရဘူးအရင်ဆုံးအခြေခံနည်းတွေကိုသင်ရမယ်အဲ့ဒါကခမရခန့်တိုင်ရင်ရှိအောင်လုပ်ရမယ်စိုက်တမဒါမှမဟုတ်တိုင်းချောင်းကျမ်းမြင့်ကိုကျမ်းတိုင်ရင်ဖြစ်ဖြစ်ပေါ့မင်းမဆက်တယ်မရှိရင်ငါသွားရုံမဲတဲ့စိုက်တမကခဏလေးနေပါဦးကျွန်တော်စိတ်ကူးပါပြီးသွားကျင်ခဲ့တဲ့တိုင်းပညာပြိုင်ပွဲတစ်ခုရှိရယ်လက်မှတ်ကတီမှာညွန့်ချေနေရပဲကျွန်တော်ဝင်ပြိုင်မှုစီရင်ပေးခဲ့ရဆိုပေမဲ့အာမခံပါတယ်ဝင်ခွင့်လက်မှတ်အဖြစ်သုံးလို့ရသေးတယ်ခမရသွားကြည့်လို့ရတာပေါ့ခမရပုံစံမျိုးစုံကိုတွေ့ရလိမ့်မယ်ကျေးဇူးပါအေးကျွန်တော်ကဒဏ်ရာရထားရလေစုကြီးငွေကရန်သုံးသန်းတောင်ပါတဲ့ပြိုင်ပွဲကြီးလေချန်ပီယံကတရက်တည်းနဲ့ရန်သုံးသန်းရမှာခမရသိရင်တော့ခမရကျွန်တော်နေရာကိုဝင်လို့မရဘူးပြောနေတာနားထောင်နေရလားမင်းကအဆင့်ရဲ့သူရဲကောင်ကိုရန်ဘောပဲဖြစ်ရမယ်ငါမင်းနဲ့စီရင်ရှင်းစရာလေးရှိလို့အပြင်ကိုထွက်လာပြီးပါဒါကဂါရိုရဲ့စကားတမ်းမှာငါ့ကိုတစ်ခွက်လောက်တော့ကစ်ခွင့်ပြုပါဦးစိတ်မှန်းကြောက်ဘီယာဝက်ထပ်ပိုင်းပြတ်သွားတာကြောင့်ဗာလဲဟာအလကားဖြစ်ကုန်ပါပြီလို့ကိုရန်ဘောကပြန်ပြောလာတာပါအရိုင်းကောင်ကြီးဒီနောက်မှာပါကင်ဝင်းရှိရဲ့အဲ့ကိုသွားကြတာပေါ့ခဏခဏကြွင်းချင်းသူရဲကောင်တွေကိုစနောက်စိန်ခေါ်တာမျိုးကြုံရတယ်မင်းမူးနေလို့ခြားကျင်နေဆိုရင်တော့ပြန်စစ်စားတဲ့နဲ့ဒါကမင်းရဲ့နောက်ဆုတ်ကိုခွင့်ရေးပဲမူသမားရေးပိတ်ထားစမ်းမှာငါကအဲ့ချိန်ကိုရန်ဘောရဲ့ကြည်ကိုကာရိုကအမြန်ရှောင်လိုက်ပင်မဲ့ပါမဒယန်ရကတွေးထွက်တော့တာပါမင်းတော့ပြော့တာပဲသူရဲကောင်းမှုဆိုလက်တော့မာစတာကမင်းလိုတေးလေးချဘိုးကိုတကယ်ရှုံးသွားတာလားမင်းသိတယ်လို့ပဲငါကလည်းအမေလိုက်တဲ့နေရာမှာတော်တယ်မင်းကိုအနိုင်ချပြီးနောက်ထပ်တော့ကြည့်ရအောင်မင်းနောက်တစ်ချက်တော့မထီပဲကာရိုကရှောင်လိုက်နိုင်တာငါလှူရှောင်မှုကိုသူကြည့်ရင်ကြည်လိုင်းချောင်းကိုခံမန်းနေခုလို့ဆိုရင်ရောဆိုပြီးအစစ်စစ်ပြန်ကန်ထီးရဲ့နီးနဲ့ပြစ်ပြီးကျွန်တော်ကိုထီးသွားတာပါကံကောင်းတာပဲမင်းရဲ့အဓိကနေရာကိုလွှဲသားရဲဆိုပေမဲ့ဘလို့ထင်လဲသူရဲကောင်းနေအံ့ဩစရာမကောင်းလားကဲဆိုပါလားမင်းရံမှုနေလို့ချိန်မရတာပါအားကိုအဲ့တချက်နဲ့မတက်နိုင်တော့မင်းရှုံးတော့မှာပေါ့မင်းအတွက်စိတ်မကောင်းပါဘူးအားမှာကြည်ရည်အများကြီးကြံနေတယ်မှန့်ညံပုံရွှေကြည်စံကြည်စံလူသားအကွက်ရွှေဖြာတော့ချင်းအကွက်သေးသားလေးနဲ့ကြည်အားလုံးကိုရှောင်နေတယ်ဒါမှမဟုတ်ဒါကငါရဲ့နောက်ဆုံးပစ်ချက်ပဲဒါမှမဟုတ်ကာရိုကကြည်ရည်ကိုတိုက်ကွက်တုံးပြီးလက်နဲ့ရိုက်ချသွားတာပါခြေနဲ့လည်းကန်နေကြည်ရည်ကနယံတွေကိုထိကုန်တယ်ကာရိုကမင်းမကြိုက်ဘူးလားမကောင်းဆိုးဝါးတွေကအံ့ဩစရာမကောင်းလားမင်းတို့ကြည်ပြီးသိပြီးတော့အဲ့ကျေဂိုရန်ဘောဘက်ကနေစပရင်မူစာချီကိုရောက်လာကဝင်ကူပေးခဲ့တာပါအဲ့တော့မင်းကငါ့အစီအစဉ်တွေမိသားရီတင်နေရမင်းကတော့အတိတော့ဘဝင်မြင့်သွားပြီသူကအဆင့်ရဲ့ဟီးရိုးပါမင်းကငါကြားနေရတဲ့သူရဲကောင်းမှုဆိုပဲဖြစ်ရမယ်မင်းတို့ကိုစုအနေနဲ့အကောင်လုံးကိုငါတီးမိတဲ့ကာရိုကသူ့ရဲ့ညာဘက်ခြေတော်ကဒဏ်ရာရထားတယ်သူ့ခြေကွက်ကိုနှီးစီမှာပဲအေးအကြံပေးလို့ကျေးဇူးပါဒီလိုချင်းညှို့တဲ့နေရာမှာအဲ့ဒါကိုလွှဲရမ်းနေရတော့ခမရကြီးတပန်းရှုံးနေမလားမူစာချီရဲ့ဓာတ်ကိုပြောနေရပါအဲ့ဒါတော့မသေးကြပါဘူးလုံးမပြောပြီးမူစာချီယိုကဓာရေးနဲ့ဝင်ခုတ်ပါတယ်။ဂါရိုရဲ့လက်ကိုထုတ်ချင်းပါအောင်ဓာနဲ့ထိုးလိုက်ပေမဲ့ဂါရိုထိုးတာခံလိုက်ရပြန်တယ်။မင်းတို့ရဲ့ဝက်ဖဲတွေကသူရဲကောင်းလမ်းညွှန်ဆောင်မှာပါတယ်ဆိုတာသိကြလား။မူစာချီယိုကပြန်ထမလာတော့ဘူး။လက်နဲ့နဲ့ရန်သူဆိုရင်လက်နဲ့ကိုမိရနဲ့အေးဆေးဖြစ်သွားပြီ။အဲ့လောက်ထိဇလုံးမနေနဲ့မင်းတားကိုအမြဲလုံးနေလို့မရဘူး။ငါအပူပြီးဆွဲလာအောင်မမင်းတဲ့နိုင်ငါ့ကိုလာတက်လေ။မင်းမလုံးနိုင်သေးဘူး။ငါအလုချင်အောင်လုံနေမယ်။ဒီမှာရပိုင်းသုံးအောင်ပြီးဆုံးတော့ပါလေ။brother တို့ sister တို့ကကျွန်တော်ရဲ့ video လေးကိုကြိုက်နေတတ်တယ်ဆိုရင်တော့ Facebook မှာလည်း run through entertainment လို့ရိုက်ရှာပြီးတော့အားပေးပြီးဝင်ရနိုင်ပါတယ်ခင်ဗျာ Facebook မှာပါအားပေးမယ်ဆိုရင်တော့ကျွန်တော်ကိုပို့ပြီးတော့အကူအညီရစီမှာဖြစ်ပါတယ်